ကယ်ဒရီညာရှင်မုံမီးအောင်သုံးပြီးသင်တန်းပြပေးတဲ့ညာလုံးမေငင်္ဂလာပါကညာပြတွေတကြွအခုတက္ကသပပြုယူဆက်တာအကြောင်းလေးကတော့အကယ်ဒမီညာရှင်မုံမီးအောင်သုံးပြီးအကြောင်းလေးပဲဖြစ်ပါလေပြတွေတကြွစောင့်မုံမီးအောင်ကမြန်မာနိုင်ငံအမျိုးကြီးသလန်းတွဲမှာပါဝင်တယုတ်ဆောင်တဲ့အនុပညာရှင်တအုပ်ပဲဖြစ်ပါလေဇူဝ20အတုနှောင်ပိုင်းနဲ့ဆတတိယစုအစောပိုင်းကာလတွေမှာရုပ်ရှင်များဖြင့် drama သလန်းတွဲတွေမှာလည်းပါဝင်ခဲ့ပါလေမုံမီးအောင်ကတမယ့်တယုတ်ဆောင်ပြတာမျိုးဝေတော့တဘာဝစိတ်ဓာတ်ပြုတ်လောင်နိုင်ပြီးတော့ ရောမတည်းအကျစ်ဇလံများနဲ့မိသားစုဇလံများမှလည်းအထူးကြွန့်တဲ့တော့ပရိတရအားပေးမှုတွေကိုပုံမိုရာရှိခဲ့ပါ යි ။ပုံမိုမြောင်ကတေ ਉ ဆောင်ပွားမှကနဦးသားပင်သောမိုင်နဲ့တိုးတက်ကောင်းမွန်ခဲ့တဲ့နမဲကျော်တေ ਉ ဆောင်တူဖြစ်လာခဲ့ပါလေ။သူမရဲ့တေ ਉ ဆောင်ပုံစံကအပြုံနဲ့ဟိထပြေးဝတဲ့ဉာဏ်သိတ်ခံသားချက်တွေကိုသဘာဝတကျပေါ်ပြနိုင်မှုတို့ကြောင့်ပဲပရိတရရဲ့အချိုက်ကိုတွေးကြည့်ခဲ့ပါ යි ။ပုံမိုမြောင်ကသူမရဲ့ပြည်နေတဲ့တေ ਉ ဆောင်မှုတွေကြောင့်ပဲရုပ်ရှင်ထိုးထော်သူရဲ့အထာနုဗညာစုများကိုလည်းရရှိခဲ့ပြန်ပါလေ။ နေမဒီရုပ်ရဲ့ BB ဇလန်တွဲမနဲ့တူတူမမိုးမီးအောင်ကမြမယူရဲ့တမိုင်းနဲ့မှာကြော်ကြခဲ့တဲ့တယုတ်ဆောင်များနဲ့တို့ဦးပြင်နဲ့ကာလာများစွာတီချိနေရင်ခဲ့ပါလေမမိုးမီးအောင်ကျွားနေမြမနိုင်ငံထဲမှာမတီးရတဲ့သူတွေခိမယ်လို့လဲမတင်ပါဘူးเนาะဒဲသူနဲ့နှစ်ခုတောင်လို့အောင်းမင်းကြော်ကြခဲ့တဲ့သူဖြစ်ပြီးတော့အခုချိန်တည်းလဲမမိုးမီးအောင်ရဲ့စံကကြာမသွားဘဲနဲ့အောင်းမြင်နေသေးပဲဖြစ်ပါလေအလုံးမျိုးအောင်းမြင်မှုတွေများစွာကိုပိုင်ဆိုင်ထားကြအောင်ပဲမြမတေးပြည်တော်အနုပညာရှင်တွေထဲမှာတိတ်သောအပါအဝံမဲ့ဖြစ်ပါလေ မုံမောင်မြောင်ကတိတိုနီဒတ်တူခဲ့ပြီးတော့တငဲ့တဲ့နေတူနားမှခင်းတဲ့သူရဲ့အားလုံးကိုလည်းပျော်ရွှင်စေတဲ့နေသူပဲဖြစ်ပါလေ။မုံမောင်မြောင်ကစာရတေတောက်ကောင်းနိုင်ကိုလည်း PBR ကျိုးဆောင်နိုင်ကလေးလို့အနုပညာလောကထဲမှာလည်းနာမည်တစ်ခုအခိုင်အမာရရှိထားပါပါလေ။အလौတဲ့မှာလည်းတကြာကနေမုံမောင်မြောင်ကပရိသတ်တွေအတွက်လည်းအချိန်းကိုဖဲ့ပေးနေကြည့်ပါလေ။ဒီမှာပြောနေကြတဲ့ကလေးကတော့ braided ဆိုတာသမိုင်းရှင်းမယ်ဖြစ်ပါလေ။သမိုင်းရှင်းနေသိတင်နေဖို့အတွက်လည်းအစွမ်းကိုကြိုးစားသွားမယ်လို့ဆိုပါရ။ มันอุตส่าห์หน้าไปตูมาก็อาแคเคกินเนี่ยปะทุกคนเหมือนตัวณยากะนากุณีก็ตูแลเกี่ยวไปだจากมั้ยตูมาก็เบรดเตอร์တွေကအချက်တွေပုံနေကြပါလေဒါပေမဲ့လဲလူတော့က၏ထုံဆံအတိုင်းပဲချစ်ခင်သူတွေပေါ်များပေမဲ့လဲမနာလိုရဲ့သူတွေကတော့အနှ ೇನೆ များရှိနေနေကြပါတယ်ဒီနေမှာလေးမိုးမี้ยောင်းနေပတ်သက်ပြီးတရိန်นี้တကူအွန်လိုင်းပေါ်မှာတော်တော်လေးကိုဧရထားလို့နေခဲ့ရလေကြပြပါယチャンネルပြီးเบรดเตอร์ကြီးတွေလည်းတရိန်นี้ကိုပြန်နေကြိုးယူပြီးတော့တင်ဆက်ပေးလိုက်ကြပါတယ်အนูပြညာတရိန်တွေကိုပေါ့ပေါ့ပွားပြီးကြည့်နေတော့チャンネルကို Subscribe လေးနေခဲ့ပို့လေ အမေနော်အဲ့ဆို only tissue paper ပေးတာတယောက်ချင်းတိုင်းကလည်းကျေးဇူးအထူးပဲတင်ရှိပါတယ်ခင်ဗျာ